ဗီဒီယိုဆရာဖြစ်နေမစတင်မိကကျွန်တော်နာမည်အသက်ရည်ဆရာကောင်းတယ်ကျွန်တော်ကကျွန်တော်မွေးဖွားတဲ့အချိန်မှာတဦးစနေနဲ့ကျွန်တော်စနေသားတဦးစနေဆိုတော့ရွာမှာမွေးရတာဆိုတော့ရှေ့လူကြီးတွေကเนาะဘင်းအဲ့အချိန်မှာဘင်းနေဆရာတွေလည်းတော်စိတ်နာဆရာပါတဦးစနေမိလုံမွေးဆိုပြီးတော့အဲ့စကားကြီးထားခဲ့လိုက်တော့ဟာကိုကပဲဒုက္ခပေးမဲ့ကောင်းလူလူနဲ့အကုန်လုံးကစနေနေ့ဖွားလိုက်တယ်မနေ့နေတတ်တဲ့ချိန်ဖွာတာဆိုပြီးတော့အားလုံးကတဦးစနေဆိုပြီးကျွန်တော်ကိုပြဿနာဆန်တဲ့ချိန်မှာကျွန်တော်မေကတဦးစနေတွေဘာစနေတွေနားမလဲဘူးငါသားပဲဆိုကောက်ွယ်တယ်လင်းဩသဘောတည်းထည့်ပြီးဓာတ်ထန်ကြော်မယ်ဆိုလဲအမေကအကြော်မခံခဲ့ဘူးမကြော်နဲ့ငါသားဖုန်းနဲ့တကိုးနဲ့လာတာဘသူကမှဓာတ်ထန်ကြော်စရာအကြောင်းမရှိဘူးဒီလိုမျိုးတွေတိုက်ခိုက်ခဲ့ပြီးတော့အမေကကိုယ်မွေးတွေဟာဆွေမျိုးတွေအများကြားထဲမှာအကုန်လုံးတိုက်ခိုက်ပြီးတော့ကာကွယ်ပြီးတော့တယုတ္တိယမွေးခဲ့ဒါပေမဲ့စနေတဦးရဲ့အကြောင်းလားကိုင်းရဲ့နမိတ်အကြောင်းလားမသိဘူးကျွန်တော်ငငယ်မှကြောက်တယ်ပေါ့ကြောက်ယောဂါကြီးပေါက်တဲ့ခါကျတော့အာနိုင်ငံသားစီတွေလည်းမထွန်းကားဘူးရွာမှာဆိုတော့အဲ့ဒီနော်ဇာတိဘုဒ္ဓီတို့လင်းငင်းဝင်နေပေါ်တဲ့ကြောက်ထွက်စီတို့ဘာစီတို့ပေါ့ကျွန်တော်တို့ရဲ့အဘိုးဘွားတွေမှာစီးစရာတွေတိုင်းရင်းစီးစရာတွေရှိတော့အဲ့စီတွေနဲ့ကုသခဲ့ရကိုတရားခဲ့တဲ့ခြင်းနဲ့မှဘေးရင်မတော်တခေါက်တတ်တော့ကျွန်တော်အဘကြီးဘက်ကအမျိုးတွေရတယ်ဘေးရင်ပညာနဲ့ပတ်သက်တဲ့အမျိုးတွေရရှိတယ်ရှိတော့ကျွန်တော်ဒီကလေးကစနေသားသူ့ရဲ့အညွန်ကတနင်္ဂနွေအဲ့တော့စနေနဲ့တနင်္ဂနွေနဲ့တွဲပြီးတော့ပေးရမယ်သူ့ကိုအဖတ်တင်အောင်လို့တင်အောင်ဟုအမိခေါ်စေသတည်းဆိုပြီးတော့ကျွန်တော်ရဲ့ငယ်နာမည်ကတင်အောင်ဆိုတဲ့အမိဖြစ်ခဲ့ရအဲ့တော့အဲ့တင်အောင်ဆိုတဲ့နာမည်ကတောင်းရှောက်တက္ကသိုလ်ဘွဲယူရတဲ့အဆင့်အထိအဲ့တင်အောင်ပြောင်းမရဘူးတင်အောင်မဲအဲ့တင်အောင်ဆိုတဲ့နာမည်နဲ့တငယ်ချင်းတွေကတိတ်နောက်တာနော်လူသားငယ်နာမည်ငတုတ်ကြီးတို့နောက်တကအိမ်သားထဲမှာချီတင်အောင်မပါလို့စာရေးပြီးနောက်တာလေးတို့နာမည်နဲ့ပတ်သက်လို့တော်တော်များများခံစားခဲ့ရအဲ့လိုကြုံတွေ့ခဲ့ရတဲ့အချိန်မှာကျွန်တော်ဘီလင်းဆရာအဖြစ်ရပ်တည်တဲ့အချိန်ရောက်တော့ကျွန်တော်နာမည်ကိုအများခန်းချအောင်အများလေးစားအောင်အများချစ်ခင်အောင်အများကြည်ညိုအောင်ဆိုပြီးတော့မဟာဘုတ်နီးပညာကိုတက်စစ်အသုံးပြုပြီးတော့ခန့်ကျော်စွာဆိုတဲ့အမည်နာမမှဲ့ခွင့်ရတယ်။အဲ့တော့ခန့်တနင်္လာကျော်တနင်္လာစွာအင်္ဂါဆိုပြီးတော့အဲ့လိုမှဲ့လိုက်တယ်။မှဲ့လိုက်တဲ့အခါကျတော့အမည်မဘာအမည်မှဲ့ပြီးတဲ့အချိန်ကကျွန်တော်ပြဿနာကြတော့တာပဲ။ဘာကြောင့်ပြဿနာတက်လဲဆိုတော့ဘာကြောင့်မှတော့မသိဘူးကျွန်တော်နေရာမတည်ငြိမ်ဘူး။အာဘာမှဆုလို့ဆောင်းလို့မရဘူး။အာကျွန်တော်မှပြန်ရခန့်နေရတယ်ပေါ့နော်။ဘီရင်ဆရာဘွားရက်တည်ချိန်မှာ။ကူရမဲ့ကြရမဲ့ဘီရင်ဆရာ။အာဟိုတောင်ပြင်းမြောက်ပြေးဘီရင်ဆရာပဲ။အဲ့လိုမျိုးနဲ့စတဲ့နေချိန်မှာအခါတစ်ပါးမှာတီမျိုးရဲ့အနောက်ဖက် AR မြစ်တစ်ဖက်ကန်ဖိုးတောင်ဆိုတဲ့တောင်ထုတောင်မြတ်အရာမှာကျွန်တော်ဝါရင်းကာလာတောင်ချောင်းလုံးတော်ပြီးပရိသွားစိတ်ပူတယ်အဲ့ဒါကျွန်တော်ရဲ့ဘေးရင်ဆရာဘွားမှာအကြီးဆုံးအမှတ်တရတစ်ခုပဲအဲ့ဒါကအဲ့တုန်းကလမ်းနေပန်းနေလမ်းမဆက်တော့ရဒီလောက်မကောင်းတော့အဲ့ဒီဖိုးတောင်ဆိုတော့သွားဖို့လို့တော့ကိုဆက်လီနဲ့သွားရတာပြီးအနောက်ဖက်မြေကန်းအောင်သွားမြေကန်းကနေပြီးဟိုဘက်ရွာသားရောင်ဆက်လီနဲ့သွားရွာသားရနေပြီးတော့အဲ့ဒီဖိုးတောင်တက်ဖို့လို့တောင်တက်လမ်းကြောင်း၃နာရီလောက်တက်ရတယ်အဲ့ဒီတောင်တက်ရတယ်တောင်တက်ပြီးမှအပေါ်မှာစတဲ့ချနေရချအပေါ်မှာဘာမှလည်းမရှိဘူးဘုန်းကြီးကျောင်းနဲ့ဖျားကြီးပဲရှိတယ်အဲ့တော့အဲ့ဒီမှာစားနာရိတ်ခါလည်းအလွန်ချိုးချံချွေတာအတော့တီလာဆောင်မျိုးကိုနေလိုက်တာညသာမစားတော့ဘူးကောအဲ့ဒါဝါရင်းဒရင်းလုံးနေဘူးတယ်အဲ့ဒီနေရာကမြတ်စွာဘုရားရှင်တတ်တော်ထင်ရှားရှိစဉ်အခါကဘုရားရှင်ကိုတော်တိုင်းကြွချပြီးတော့နောက်မှတို့တပောင်မင်းတို့ပန်ထွာတို့အဖြစ်သာသနာနော်အထင်ကြီးအဓိကဓိကမှာဖြစ်မယ်ပွေးဖို့နဲ့ပွေးမှာကိုဗျာဒိစကမိငယ်တဲ့ဖျားဒါဖြစ်မယ်လို့တက်တယ်မမပြောခဲ့တဲ့နေရာဆိုတော့အဲ့နေရာမှာအားထုတ်ရင်အဲ့နေရာသိတိတကူကိုရရင်ဘာဖြစ်မယ်လို့ပြောတဲ့စကားကိုပြောတဲ့စကားတွေအောင်မြင်နိုင်တယ်ကိုပြောတဲ့စကားတွေကတကူရှင်ကကြီးမယ်ဆိုရင်အဲ့မှာကျွန်တော်ရွတ်ဖတ်ပူဇော်ပြီးတော့ဖျားနှုတ်ကပတ်တော်ပေကြီးဆက်တဲ့တော့ပဋ္ဌာန်းဒေသနာအဲပဋ္ဌာန်းကျမ်းငါးရွဲ့အပိအဲ့လိုမျိုးတွေပူဇော်ပြီးတော့အဋိဌံပြုခဲ့တယ်အဲ့တော့အဲ့လိုနေရာတုနေရာမြတ်မှာရောက်သွားတဲ့အချိန်မှာကျွန်တော်တို့ထူးခြားတဲ့အဖြစ်အပျက်တွေအကျိုးကျေးဇူးတွေအများကြီးရခဲ့တယ်ဒီဝါရင်းကာလလေးတစ်ခုဟာကျွန်တော်ဘဝအတွက်တက္ကသိုလ်ကြီးတစ်ခုတက်ခဲ့ရတယ်လို့နော်တက္ကသိုလ်ကြီးတစ်ခုတက်ခဲ့ရတယ်လို့ပညာကျောင်းကြီးတစ်ခုတက်ခဲ့ရတယ်လို့အဲ့ဒီပုံမှန်ကျွန်တော်အများကြီးဉာဏ်တွေပွင့်ခဲ့တယ်အသိတွေရခဲ့တယ်ဖိုးတောင်နေရာတစ်ခုကျေးဇူးရှိသောအရေးတစ်ခုကျေးဇူးရှိခဲ့သောအောင်မြင်တစ်ခုဖြစ်ခဲ့ရပါတယ်အဲ့
အဲ့တော့အဲ့ဒီဖုန်းတောင်မှာအဲ့လိုနဲ့ဒိဋ္ဌံကျင့်ပွားအားထုတ်နေတဲ့အချိန်မှာတနေ့မှာဘုန်းကြီးတစ်ပါးလည်းဒီလိုပဲအဋ္ဌံလာကျင့်တယ်အဲ့ဒါကတော့နန်းဦးကြောင်းတိုက်ဆရာတော်ဆိုပြီးအခုထိလည်းထင်ရှားနေတဲ့ဆရာတော်ပါဗရောင်းမြို့နယ်เนาะဗရောင်းမြို့နယ်ပေါ်တော်မူဖျားကြီးအနီးကနန်းဦးကြောင်းတိုက်မှာတရင်သုံးနေတဲ့ဆရာတော်နန်းဦးဆရာတော်ပါအဲ့ဆရာတော်ကလည်းပဲတတ်တလို့စားပြီးတော့ဒူးတင်လာကျင့်နေတယ်အတိပ္ပိနေအောင်မာတော်ကသင်္ကန်းသုံးစုံတော့သူ့မှာရေချိုးပြီးတင်ကန်းလေးပဲပတ်နေရတာတော့ဝါရွေးမိုးရီယာရွာသားတို့ ਨੇ စွန်ကောမှာမပြည့်စုံသူလည်းခက်ခက်ခက်ကျိုးစားအားထုတ်နေတဲ့အချိန်အဲ့လိုကိုကလည်းဥပုသ်ဆောင်ပြီးတော့ခက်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 ရက်တည်နေတဲ့အချိန်မှာအဲ့ဆရာတော်တွေ့တော့ဘာလဲတခါကြီးဘာလုပ်လဲပေါ့အတပည့်တော်ကဘေးရင်ဆရာပါအခုကအဋ္ဌံလာလုပ်ပြီးအားလုံးရန်နာထားပြီးဒိဋ္ဌံလုပ်နေတာဆိုတော့နာမည်ဘယ်လိုခေါ်လဲဆိုတော့ခန့်ကျော်ဆိုတာဘာလဲအောက်ကမြင့်ပါတာပဲတဲ့အောက်ကမြင့်ပါတဲ့လူတွေကတဲ့အောက်ကမြင့်ပါတဲ့လူတွေကအမြင့်တော်အောင်ကုသိုလ်လုပ်ရတယ်တဲ့။အမြင့်တော်အောင်ကုသိုလ်လုံးမှဘဝခိုင်မာတယ်။ဘဝခိုင်မာမှလူတစ်လုံးသူတစ်လုံးအညွတ်တလူလူဖြစ်မယ်။အဲ့တော့အောက်ကမြင့်ပါတဲ့တခါကြီးနာမည်ဖြစ်နေတဲ့အတွက်အောက်မှာအမြင့်ပေါအောင်ဖုံးတော်မှာသစ်ပင်တွေစိုက်ပြီးကုသိုလ်တာလုပ်ပြီးတော့တဝါတွင်းလုံးနဲ့ဆိုတော့ကျွန်တော်ဩဇာပင်တွေ၊တပြေပင်တွေ၊အုံးပင်တွေ၊ကျွန်းပင်တွေတစ်တော့လှမ်းပြီးအလှခံလို့ရတဲ့အပင်တွေဖုံးတော်မှာတကယ်အပင်တွေစိုက်ပြီးလှူခဲ့မှုပါတယ်။တောင်ကျောတောင်စင်းတစ်ခုမှာအဲ့ရသာရရွာကနော်တတော်များများရွာသူရွာသားတွေဆိုကျွန်တော်တစ်ပင်ဆိုင်ခေတာကိုသိတယ်အဲ့တော့အပင်ဆိုင်တော့အမြင့်တွေတယ်အမြင့်တွေတော့အောက်ကမြစ်ကရှင်တယ်အောက်ကမြစ်ကရှင်ရင်အညွန့်ထွက်တယ်အဲ့တော့နာမည်မှာအောက်ကမြစ်ပါတဲ့သူတိုင်းကလည်းအပင်ဆိုင်ရတယ်အော်ဒါနီးတစ်ခုပဲနောက်တစ်ခါစွာစုပြီးတော့တဲ့အောက်မှာဝါဆွဲတစ်ခုပါနေတယ်တဲ့ဝါဆွဲပါတယ်အောက်မှာဆွဲပြီးအောက်မှာမြုပ်ထားတယ်အလုံးအဲ့တော့စလုံးဝါဆွဲဆိုတော့အောက်မှာဝါဆွဲပါတယ်တဲ့အဲ့လိုဝါဆွဲပါတဲ့နာမည်ပိုင်ရှင်မျိုးဆိုလို့ရှိရင်မြေကြီးထဲမှာမြုပ်နှံရတဲ့ကုသိုလ်လုပ်ရတယ်ဘယ်လိုမျိုးလဲဖေဟာဆိုတော့အာပနက်ချတာမျိုးတို့အောက်ဖောင်ဒေးရှင်းလှူတာမျိုးတို့ပေါ်တယ်ဆိုတော့ဖိုးတောင်မှာဇရက်တဆောင်ဆောက်တဲ့အထက်မှာအောက်ဖောင်ဒေးရှင်းချဖို့ရဲပနက်တင်ဖို့ကုသိုလ်အလှူငွေရဲမဝင်ခဲ့ပါတယ်အဲ့ဒါပြီးတော့အာအဲ့လိုဆိုတော့ဟိုဟာခန့်ကျော်ဆောင်ဆိုတော့နောက်ထပ်ရေးချာလဲပါသေးတာပဲပေါ့ရေးချာလဲပါသေးတာပဲဟုတ်တယ်တဲ့အမအာကာတို့ဘလူတို့ပေါ့နော်နာမည်မှာကရေးချကာအာရေးချအာအဲ့လိုရေးချပါလို့ရှင်တယ်အကာတွေဖြူရနေတဲ့ဆိုတဲ့အတွက်ဖိုးတော်ပြက်နေတဲ့ဇရက်ကလေးတစ်ခုရဲ့အကာတွေကိုလည်းလဲလှယ်ပြီးဖြူခဲ့မှုပါတယ်အဲ့ဒီကုသိုလ်တွေဟာခန့်ကျော်စွာဆိုတဲ့အမည်နာမကိုအထောက်ပံ့ကောင်းကောင်းဖြစ်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်ကနှစ်စဉ်နှစ်တိုင်းနံပါတ်၁သစ်ပင်ဆိုင်တဲ့အလူဝါရွင်းကာလမှာမဖြစ်မနေလှူပါတယ်နံပါတ်၂အုံမြင့်ချတဲ့ကုသိုလ်နောက်တစ်ခါပနဲ့ချတဲ့ကုသိုလ်မျိုးတွေမှာမဖြစ်မနေရှားဖွေပြီးပါဝင်အောင်လုပ်တယ်။ဥပမာကြောင်းပနဲ့ချတာ၊သိမ်းပနဲ့ချတာ၊နောက်တစ်ခါဖောင်ဒေးရှင်းတွေလောင်းတာ၊နိုင်ငံတွေအောက်ထက်မြေကြီးတွေလောင်းတာဆိုတာတွေအတွက်ကုသိုလ်မဖြစ်မနေပါအောင်လုပ်တယ်။အဲဒီလိုပဲအကာဒီကာအမယ်ကုသိုလ်မျိုးတွေကြောင်းကာမလို့တို့နော်ဝန်တရံကာမလို့တို့အကာဒီကာအမယ်နော်ခြံစည်းတွေကာအမယ်အကာဒီနဲ့ပတ်သက်တဲ့ကုသိုလ်မျိုးဆိုရင်ကျွန်တော်အမည်နာမရဲ့နှစ်စဉ်နှစ်တိုင်းကုသိုလ်လုပ်ဖြစ်ပါတယ်။တစ်ချိန်ဖြစ်အောင်လုပ်ဖြစ်ပါတယ်။တစ်ချိန်ဖြစ်အောင်လုပ်ဖြစ်ပါတယ်ပေါ့နော်။အဲဒီလိုလုပ်ဖြစ်တဲ့ကုသိုလ်ဟာအခုကျွန်တော်အမိကိုအထောက်အပံ့ကောင်းစွာပေးတဲ့ကုသိုလ်ဖြစ်ပါတယ်အဲ့တော့အခုကျွန်တော်မိတ်ဆွေများကို့အမိမှာဘလို့အခေယဘလို့မျိုးတွေတွဲထားပြီးတော့ဘလို့အတန်ထွက်တယ်ဘာတွေပါလို့ရှိရင်ဘလို့လှူရတယ်ဆိုတဲ့အကြောင်းတွေကိုကျွန်တော်ဂမ်ဘီယာသဘောနဲ့ဘုဒ္ဓတာအဖြစ်ကုသိုလ်ရဖို့အတွက်လမ်းညွှန်ပေးမှာဖြစ်ပါတယ်ဥပမာဆိုပါစို့သေးသေးတင်ပါတဲ့အဲ့ဒါနဲ့အဲ့ဒီဆရာတော်ပေါ့အာဖုန်းတပည့်တော်နာမည်တော့ဟုတ်ပြီတပည့်တော်စီကိုလာတဲ့ဧည့်သည်တွေကိုနာမည်နဲ့ပတ်သက်ပြီးတော့လှူခိုင်းရင်ဘလိုမျိုးတွေလှူခိုင်းလို့ရှိရင်အဆင်ပြေမလဲဖေဟာလို့ဆိုတော့နံပါတ်၁ပါဠိစလုံးပါတဲ့သူတွေတဲ့ဥပမာတီဟာတို့တူရတို့တိန်ကီးတို့เนาะတိန်ကီးတို့တိန်ခါတို့နောက်တစ်ခါနတီးတို့ယတီးတို့ဆိုတာမျိုးစကားလုံးဟာပါဠိနဲ့ဆက်နွယ်နေတဲ့စကားတွေအဲ့လိုပါဠိစလုံးပါတဲ့နာမည်ပိုင်ရှင်တွေဟာနံပါတ်၁တရားပွဲအလှူတို့နောက်စာသင်သားတွေအတွက်စာသင်တဲ့ကိစ္စအတွက်အလှူတို့လုပ်ရတယ်ဥပမာပေါ့ခုနာမည်ကဝဏထွန်းဆိုပါစို့အဲ့ဒါဆိုကိုဝဏလိုလိုမျိုးဆိုရင်ဝဏဆိုတဲ့နာမည်ဟာအစဉ်အလပါဠိစကားအနေနဲ့လာတယ်။ဒါကြောင့်မလို့ဝဏဆိုတဲ့နာမည်ပိုင်းချင်းနေတီဟဆိုရင်ရဲရင်တော့เนาะနောက်ရှင်သေတီဟပါဥလို့ဆိုတယ်ပါတယ်။အဲ့တော့အဲ့လိုပါဠိစလုံးတွေပါတဲ့လူတွေဥမာတိန်ကြီးဆိုရွှေဆိုလိုတာအဲ့တော့မတ်တိန်ကြီးတို့ဘာလို့ဆိုရင်အဲ့ဒါဆိုရင်ပါဠိစလုံးနဲ့သက်ဆိုင်တယ်။အဲ့လိုဆိုရင်တရားပွဲလူလူရပါတယ်။ပါဠိစလုံးတွေကိုဟောကြားတဲ့ရွတ်ဖတ်တဲ့တရားပွဲနော်ပါဠိစာတွေကိုသင်ကြားနေတဲ့စာသင်သားယဟန်တန်ကသီလရှင်တွေကိုလှူဒါန်းရပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေကပါဠိစလုံးနာမည်ပါတဲ့သူတွေကနံပါတ်1
အဲ့ဒီတရားပွဲအလှူစာသင်သားတွေအလှူနောက်ပါဠိနဲ့ပတ်သက်တဲ့ကျမ်းဂန်နဲ့ပတ်သက်တဲ့အလှူတွေကိုလှူရတယ်ပဋ္ဌာန်းကျမ်းတွေလှူတာမျိုးပါဠိစာတွေလှူတာမျိုးလှူရပါတယ်နော်ဒုတိယနာမည်မှာတည်တည်တင်ပါတာဥပမာပေါ့အေမိဆန်းလို့နော်ဆန်လင်းလို့တည်တည်တင်ပါတာယနန့်လို့နိုင်ငံရေးတည်တည်တင်နဲ့အောက်ကမြင့်မှာပါတယ်နော်ယနန့်လို့အဲ့လိုတည်တည်တင်ပါတဲ့လူဆိုရင်တီလာရှင်တို့ဖုန်ကြီးတို့အသက်ကြီးတဲ့လူတစ်နှစ်တစ်ချိန်ထီးလူပါတယ်ကျွန်တော်အခုပြောတဲ့ကုသိုလ်ကတစ်နှစ်ကိုတစ်ချိန်တစ်ချိန်လုပ်ရတယ်နော်တစ်နှစ်တစ်ချိန်ထီးလူပါတယ်တည်တည်တင်ဝါဆွဲလုံကြီးတင်ပါတဲ့လူလုံကြီးတင်ဥပမာဆိုပါစို့အဲလုံကြီးတင်ပါတဲ့လုံကြီးတင်ပါတဲ့နာမည်မျိုးပေါ့နော်လုံကြီးတင်ပါတယ်အဲ့လိုလုံကြီးတင်ပါတဲ့နာမည်မျိုးဆိုရင်နိုင်ငံလုံကြီးတင်တစ်ချောင်းရဲ့ငါသားနိုင်ဆိုရင်လုံကြီးတင်ပါတယ်အဲ့လိုမျိုးလုံကြီးတင်ပါတဲ့နာမည်မျိုးဆိုရင်တော့လေရေချမ်းအိုးလူပြစ်ကိုလူပါတယ်လုံကြီးတင်ဝင်နေပြီတာမျိုးတာဝန်များတာမျိုးအတွက်အဲ့လုံကြီးတင်အတွက်ရေချမ်းအိုးလူလိုက်တဲ့အတွက်အဲ့နာမည်ဟာအောင်မြင်တဲ့နာမည်ဖြစ်ပါတယ်တဲ့လုံကြီးတင်လူပါမယ်လုံကြီးတင်ကိုစံခတ်ထားရင်တော့တဲ့အဲ့ဒါဆိုရင်တော့မိုးပြဲတယ်လို့အိုးကြီးချက်ချက်တဲ့ဒံအိုးကြီးတွေလို့ဆိုတာမျိုးအဲ့လိုလုံကြီးတင်စံခတ်ပါတယ်ဆိုရင်တော့ဥပမာတီဆိုရင်တီဟဆိုရင်ဥပမာတာကြီးလုံကြီးတင်စံခတ်တီဆိုရင်တီတီဟန်လို့ဆိုရင်အဲ့ဒါလုံကြီးတင်စံခတ်ပါတယ်အဲ့ဒါဆိုရင်မိုးပြဲတယ်လို့အိုးကြီးတို့တနစ်ကိုတစ်ကြိမ်တစ်ကြိမ်ဆုံးချက်ဆောင်တို့ဖုန်ကြီးကျောင်းတို့ပရာဟိတာတို့နောက်တစ်ခါမိဘမဲ့ဂေဟာတို့ဘိုးဘွားရိတ်သားတို့မှာလှူပါတဲ့လိုအပ်နေနေရမှာပေါ့နော်လုံကြီးတင်စံခတ်ပါတယ်အဲ့ဒါပြီးတော့နှစ်ချောင်းကင်ပါရင်တဲ့ဥပမာဆိုပါဆိုလူမင်းပေါ့နိုင်နှစ်ချောင်းကင်လူမိုင်းငါသားမင်းဘာသာတော့လူမင်းဆိုရင်နှစ်ချောင်းကင်ပါတယ်နှစ်ချောင်းကင်ပါရင်တဲ့ဖနက်တရံဖနက်လူရတယ်လမ်းပြင်လမ်းပေါက်တယ်မှာလူရတယ်ဖနက်ကဘယ်သူလူရမလဲဖုန်ကြီးတို့သီလရှင်တို့အသက်ကြီးတဲ့သူတို့ဖနက်လူပါတဲ့နော်ကိုယ့်နာမည်မှာနှစ်ချောင်းကင်ပါရင်ဖနက်လူပါလမ်းပြင်းနဲ့လမ်းပေါက်တဲ့ထဲတွေကိုကုသိုလ်ဝင်ပါတဲ့တချောင်းကင်ပါတယ်ဥပမာနိုင်ငံလုံးနဲ့တချောင်းကင်ပါတယ်ဆိုရင်တော့တဲ့ခြေထောက်မကောင်းတဲ့သူတွေကိုရှာဖွေပြီးတော့အဲ့ဒါထောက်ပံ့လှူဒန်းငွေကုသိုလ်ငွေပြုပါတချောင်းကင်ပါတဲ့လူပါနော်နောက်တစ်ခါဝါဆွဲဝါဆွဲဆိုလွင်လာဝါဆွဲငါသားလွင်နော်နော်လွင်မင်းဦးဆိုပါစို့လွင်လွင်ဆိုရင်ဝါဆွဲဆိုရင်အောက်မှာလာအောက်မှာဝါဆွဲဖြစ်တယ်အဲ့ဒါကအောက်မှာအမြုပ်ပနဲ့ဥမာဆိုခန့်ကျော်စွားဆိုစွားပါတယ်ပြောအမြုပ်ပနဲ့ဒါကြောင့်မလို့အောက်ကဖောင်ဒေးရှင်းတွေထည့်တဲ့ထဲကိုအလူဝင်ရတယ်နောက်တကအောက်မှာမြုပ်ထားတာဖြစ်တဲ့အတွက်ပနဲ့တင်တဲ့မင်္ဂလာတွေအတွက်ကုသိုလ်ဝင်ရတယ်အဲ့လိုပါနော်အဲ့ဒါဒီမှာနောက်တကလွှမ်းမိုးဆိုတော့လွှမ်းမိုးဆိုလဝါဆွဲဟထိုးပါတယ်အဲ့လိုဝါဆွဲဟထိုးနှစ်ခုတွဲနေတာပါရင်တော့တဲ့ရေတွင်းရေကန်တူးတဲ့အဝေးစီးတွင်းတူးတာရေကန်တူးတာရေတူးတာမျိုးကုသိုလ်လုပ်တဲ့အထက်မှာအဲ့လိုဟထိုးပါတဲ့နာမည်ပိုင်ရှင်တွေကအလှဝင်ပါတဲ့ဝစ်ဆန်ပေါက်ပါတာဥပမာဆိုပါစို့လှိုင်မင်းပေါ့နော်လှိုင်မင်းဆိုရင်ဝစ်ဆန်ပေါက်ပါတယ်ဆိုရင်အဲ့ဒီလူတွေဟာယရနာမိုးရွာတဲ့ကုသိုလ်တစ်နှစ်ကိုတစ်ကြိမ်ဖြစ်အောင်လုပ်ပါတဲ့နော်လှိုင်မင်းလှိုင်မင်းပေါ့နော်အဲ့တော့လှိုင်ဆိုရင်ဟတ်ထိုးတစ်ချောင်းကင်အဲ့ဒါဆိုအဲ့လိုနှစ်ချောင်းကင်နဲ့ကုသိုလ်တူတယ်ဖနက်လှူဒန်းတဲ့ကုသိုလ်လမ်းပြင်တဲ့ကုသိုလ်လုပ်ရပါတယ်နော်အဲ့ဒီထဲမှာမှလနောက်ပြနောက်ပြပါတဲ့နာမည်တွေဥပမာမကိုရဲမင်းတို့ကိုရဲဝင်းတို့ပေါ့နော်သူသဖြင့်တော့ကိုရဲမင်းတို့ရဲနဲ့ပတ်သက်တဲ့နာမည်မျိုးတွေရဲရင်တီကြီးတို့ဆိုတာမျိုးနောက်ပြပါတယ်အဲ့လိုနောက်ပြပါတဲ့လူကနောက်ကနေပြစ်တာကားတာတော့ပြတာဖြစ်တဲ့အတွက်တလွန်းတို့ပလင်းတို့ဂဒင်းတို့မှုရားတို့ညောင်းဆောင်တို့ဆိုတာမျိုးလှူရမှာပါတယ်ခင်ဗျာအဲ့လိုပဲအညွန့်ပါတာဥပမာဆိုပါစို့ယံပေါ့ရာဂဝိနတာယံသွေတို့အားချငါတာအောင်ယံအောင်ရန်အောင်ဆိုတဲ့ဟာဆိုရင်ကျွန်တော်တို့တွေဟိုဟာတဝေတို့ရာဂဝိနတရန်အညွန့်နေပြီပဲတွေတို့အားချငါသာအောင်အညွန့်နေပြီပဲအဲ့လိုအညွန့်နေကြီးပဲပါတယ်ဆိုရင်တော့အမိုးအကာလှူပါအမိုးလှူပါအမိုးတို့ဘုန်းကြီးကျောင်းတွေမိုးတာတို့တိရရှင်ကျောင်းတွေမိုးတာစာသင်ကျောင်းတွေမိုးတာအဲ့လိုအပေါ်မှာအညွန့်လေးတွေပဲပါတယ်ဆိုတော့အမိုးလှူပါရေးချပါတာဆိုတော့အကာလှူပါရေးချပါဆိုတော့အကာလှူပါပေါ့နော်အဲ့ဒီလိုမျိုးအမိနာမမှာတွက်ပြီးတော့ကိုလှူပွဲကဘယ်နှခုလှူရမလဲဘယ်နှမျိုးလူရမလဲဆိုတော့ကိုပေးထားတဲ့နာမည်ကိုလုပ်ငန်းရဲ့နာမည်အဲ့လိုအမိနာမဒီကိုတွက်စစ်ပြီးတော့ပါတဲ့နော်မြန်မာအခေယဝေါ်ဝါဒအရာပါတဲ့တက်ဆိုင်တဲ့ဂမ်ဘီယာလူပွဲလေးတွေကိုလှူဒန်းရင်လူတစ်လုံးသူတစ်လုံးနော်အောင်မြင်မှုထွန်းပေါင်းမှုကို့အတွက်အကြောင်းပြုမှုရှိပါတယ်အဲ့တော့ဝစ်ဆန်ပေါက်နှလုံးပါတာဟာပေါင်းမြောက်တဲ့အောင်မြင်တယ်ဆိုတော့ရှိတယ်ဒါပေမဲ့ဝစ်ဆန်ပေါက်ကအကျိုးမပေးရင်အဲကို့ဥပတ်ပေးနိုင်တယ်သေးသေးတင်ကအကျိုးမပေးရင်ဥပပေးနိုင်တယ်။လုံကြီးတင်ကအကျိုးမပေးရင်ဝင်ပြီတယ်။နှစ်ချောင်းခံရအကျိုးမပေးရင်ချီများတယ်။တဝေတို့အကျိုးမပေးရင်ခီးများတယ်။တဝေထိုးနေတတ်တဲ့အလုပ်တွေမှာစသည်အားဖြင့်အ
အမိမှာကောင်းနေတဲ့အချိန်မှာလည်းအကျိုးပေးတယ်လို့ညံ့နေတဲ့အချိန်မှာလည်းခိုက်တတ်တာတွေရှိတယ်။အဲ့ဒီလူဝယ်တွေကတော့မိမိအမိနာမအတွက်ကောင်းတဲ့ကောင်းအောင်အညာခိုက်ကိုလွတ်အောင်ဂံဗီရသဘောကိုဆောင်တဲ့ကုသိုလ်တွေလုပ်ခိုင်းတဲ့ယရိယာဖြစ်ပါတယ်နော်။ဒီယရိယာများကိုအမိပိုင်ရှင်များမိမိနဲ့တင့်လျော်ရာကုသိုလ်များကိုနော်အခါအားလျော်ပြုနိုင်ကုသိုလ်ဆောင်ရွက်နိုင်ပြီးတော့အမိကောင်းတဲ့ထင်ပေါ်ကြော်ကြားအောင်မြင်ကြပါစေလို့မေတ္တာပို့သိုင်းနဲ့ဤအမိနာမကိုတွက်ဆ၍ကုသိုလ်ဌာနဖြစ်အောင်နှံ့ညွန့်ပေးခဲ့သောဖိုးတောင်မြတ်တွင်ဆုံးခဲ့ရသည့်နောင်ကြောင်းတိုက်ဆရာတော်ဥတေဇဝန္တဆရာတော်ဖျားကြီးအားဥထိတ်တင်ယနေ့ညယရေရလက်ဆောင်တကားကိုနာမည်ကိုလှူအောင်တော်မူဟု၍နှံ့ညွန့်လိုက်ရပါတယ်ခင်ဗျာ။